Hello, Minglawa. Property Sigana Josubai. Dinero VIB 1 Bono 2 Banama. A Kongzong, a Chezo, Luxury Sense and Nichin by Sude, Client Regional, Ain't the Long Tulu Bima people. The Aero General Susubao, Chose Peleuma, Chose Pele, Niva Southare, 2 Asi Bono, 5 Master Bedroom, 2 Single Bedroom, the Chapag on the Water 40 Akong Barno. ဒီမှာတော့ကျွန်တော်တို့ဒီကန်ဒမာလမ်းပေါ့เนาะကန်ဒမာလမ်းမှာရှိရဲ့ Tangyu Mushi B, Amakan JPC, Rich Life Kitchen Cabinet Gujano, recommend Biba. Rich Life Company as well, Kitchen Cabinet Bin, the A Loma Lua, the Wood Beauty, Pia Johnson, the Sade Modern Furniture Miao, where do say Jack Design Yes Webido, Company Sayoma, Tolu Dustin Bini Babi, Dabin, Takara, Standard Japan Kitchen Cabinet Gule, Nemaning and the Udi Kuzle and Nipi, Dustin Yangcha Bini, the company Pibari. A Taze go, a poor hotline, social lady master Bio, Mimi Labano. အခုကျွန်တော်တို့ဒီမှာမြင်ရတာဒီမှာကားပါကင်ပေါ့နော်ဒီမှာကားပါကင်နဲ့စီးရမယ်အထဲမှာနဲ့စီးရမယ်အဲတေချာထိုးမယ်ဆိုကားပါကင်၅စီးတိရမယ်ဒါကတော့ကျွန်တော်လောလောလွတ်လွတ်လပ်လပ်ထိုးမယ်ဆိုကားပါကင်၄စီးတိရမယ်ပေါ့နော်အိမ်အနေထားတော့ဒါတကယ်ကိုမော်ဒန်လက်ဇူရီဒီဇိုင်းကိုအတွင်းမှာကျွန်တော်ပြင်ထားတာဖြစ်ပါတယ်အဲဒါဘတ်တပ်ဒီအဆဘက်ဒရူးမ်ဒီအဆုံကျွန်တော်တေချာကိုပြင်ထားတယ်
ကျွန်တော်တို့အိမ်အသွင်းပိုင်းမဝင်ကြည့်ခင်မှာအပြင်ရေတစ်ချက်ပတ်ကြည့်အောင်ဘာလို့အပြင်မှာလည်းတော်တော်လေးဦးနေရာကြံနေနောက်အနောက်မှာလည်းဝက်ကချင်းနေရှိတယ်ဒီမှာဆိုရင်ကျွန်တော်ဘော်ဒီကိုရှာထုတ်မှာလဲဆီလင်းတွေတော်တော်လေးဦးလှလှလေးဦးလောက်ထားတယ်ကဲကျွန်တော်အခင်းနေရာတော့ကျွန်တော်ဒီလိုကျွေပြားတွေနဲ့ကျွန်တော်ဒီကွန်ကရစ်တွေနဲ့ဒီချာရောပြီးတော့အလှဆင်ထားအောင်နော် ကျွန်တော်ဒီဘက်က2ဖြစ်ပါတယ်2မှာဆိုရင်ကျွန်တော်အနည်းဆုံးဒါ9ဘီကိုယ်6ဘီနီးပါးကျွန်တော်ခြံထားတယ်အနောက်မှာလည်းဝက်ကစ်ချင်းရှိတယ်ဝက်ကစ်ချင်းတို့ပြပြပြီလားဒါကတော့ကျွန်တော်အနောက်ဘီဝက်ကစ်ချင်းအနေနဲ့သုံးလို့ရတဲ့ space ကိုပေါ့နော်ဒီမှာလည်းကျွန်တော်စုပေါင်း6ဘီနီးပါးကြံတယ်အထဲမှာကျွန်တော်ဒီနေရအနောက်နေရကိုကျွန်တော်မြင့်ပြီးတော့ဒီလိုဟိုရှာထုတ်လိုက်တယ်ပေါ့နော်ကဲကျွန်တော်ဒီချက်ပြပြီးမာကြီးအခင်းလေးကလည်းဒီချက်ခင်းပြီးတာအထဲမှာဆိုရင်လည်းကျွန်တော်တို့ဒါကျွန်တော်အိမ်အကူတွေတုံးလို့ရတယ်ဒရိုက်ဘာတွေတုံးလို့ရတယ်ဟို ထမျိုးပေါ့နော်နည်းနည်းအခုစူရဲလုတ်ခံစားပေမဲ့တကယ်တကယ်ကိုကအလုပ်တွေကမြို့တွေကကားတန်တွေကပြန်လာတယ်ဒီလိုရေးတန်လေးနေဆိုရင်ဒါလည်းဟိုအနားယူတဲ့အပန်းဖြေလို့ရတဲ့ပုံစံတစ်မျိုးပေါ့နော်ကဲကျွန်တော်တို့အိမ်ထဲဝင်ကြည့်ပါမယ်ဒါကကျွန်းတကားပေါ့နော်ပြင်ဒီမှာရှေ့မှာကျွန်တော်ဒီလိုတန်ပန်းတန်ပန်းတစ်ဆင့်ခံကျွန်းပြီးတော့ရင်ကျွန်တော်တို့ကဒါချင်းလုံးစကားပေါ့နော်ချင်းလုံးစကားတခု
da four bedroom bo no di ba ma so min ye the ma chano phaya kan shi me eight khan na khan plus chano di kitchen shi me no prathama song chano win win yin chano ye be ba ma so yin da phaya kan o tui ya mo no la che pya di ma so yin chano phaya chang song le chung sin de khu long ne chano min ya bi do a khin ni a kong long a chung pa ki bo no bi a paw fan ne chano di chung pa ki air con a pa bo no yin da ga di a kong long a le da chano chung da ga di phit ba so chano min ye the ma da prathama song wa ဖះခဲ့ပါတော့ဒီဘက်မှာတော့ကျွန်တော်တို့ဒီအင်တာရီချူကန်တွဲရပါတယ်
ဒီမှာဆိုရင်လက်ရှိအင်ရှင်ရဲ့ဒီဂရေးရှင်းရဒီအထဲမှာတော့လုံးဝ private ဖြစ်တဲ့bedroom ပေါ့နော်အိမ်နဲ့ဒီမှာ close ဒီ bedroom တွေထားမယ်အပြင်မှာတော့ကျွန်တော်တို့ဒီ function ရှိတဲ့ဟာကြီးတွေကျွန်စုလက်ခံလို့ရတယ်ဒီလိုပုံစံလုပ်လို့ရတယ်ဒါမှမဟုတ်ဒီတခန်းလုံးကိုကျွန်တော်တို့အဟုတ်ပြီလို့ねအမှန်တင်ခုံတွေထားလိုက်မယ်ဒီမှာဒီမှာကြည်ကြဝင်းဝင်းကဒင်းနဲ့အိမ်ဆိုရင်လည်းရတယ်ဘ
ตะเกียร์เราจะรู้ว่าดีอะไรบ้างอพยูทัวร์ลุยอะไรทัวร์บีโร่ลงว่าเอาดูเบคอนีจีเบสควีฟิกูอยากจะทำเราสิเลยเบคอนีเนี่ยบาร์บีคิวเอียบายเวียชิมนะพี่ที่เป็นแบบเมนมาสเตอร์บีโร่มาเลยพี่ทัวร์ลุยอะไรเก๋จะเช่าจีจีเลยดีแค่ส่วนนี้หูเอาแค่ในตุ้ดีเบดีเนี่ยมาเราลงว่าไพรเวทเบดรูมทัวร์ลุยอะไรไพรเวทลิฟวิ่งทัวร์ลุยอะไรพี่อัดด้วยมั้งนะ ดีแค่ลงวะลงวะวูดีจนเราพอว่าสิ่งนี้อ่ะสักลงวะที่จูนี่จูนี่แต่เอ็นน้องจูนี่ดีเท่าไหร่ไอ้แค่ทำเนี่ยพี่มาสูฟ้าเลยเนี่ยกูว่ากูว่าเนี่ยมีบุญนะพี่ดีแค่ยังบัตรทับกูโชว์โอ้ไม่ก็ดีบัตรทับตัวลงเนี่ยดีสิอ่ะมันเนี่ยวะเนาะแต่บัตรทับนิดเดียวเลยรู้สึกดีที่บัตรทับก็ได้แค่กวาดที่เขาเนี่ยดีไซน์ได้เลยบัตรทับตัวนะ แต่คุณว่าจันทร์รู้ว่าที่สักแค่ฟลอร์มาชีเอเบดรูมเด็กกูจีบีว่าดีจันทร์รู้อพยพจะจีจีอ่ะแกที่นี่เราจันทร์รู้ไม่มาสเตอร์เบดรูมันนี่พี่ว่าดีอพยพทัวร์ลุยอะไรที่นี่มาส่วนจันทร์รู้แกเป็นไซม์มาละซัมดิ้งบ่นนั่นคือลุยอะไรสิ่งนี้พอที่อเมริกาลุยอะไรพี่มาดิเบมาเราลงว่าไม่บาร์บีคิวอีกทีมาเราจันทร์รู้อารมณ์ดีเด็กกันนี่พี่ว่าดีอพยพทัวร์ลุยอะไรเนาะอพยพทัวร์ลุยอะไรที่มาโชว์ เอาอะไรนี่ส่วนจันทร์รู้ว่าวูดแท็กเจอร์ลูกพี่เด็กจันทร์รู้จุยพิการขนาดเลยที่เป็นมาเราจันทร์รู้บ้าเนาะปัญญาสรุปเอ็งยังเราดีอดีตก็เราจันทร์รู้เอ็งยังนัทเบสโซเมจเจเร่ไปเช่าเซปเล่นนี่อพยพนี่ไปสาวทาร์พี่เด็กเราจำแค่ดีส่วนตัวเลี้ยวมีอะไรวิดีโอส่งที่ไลน์จีบีอะไรอารมณ์เจสุเดมาเลยที่เอ็งเราได้นัดต้องคุยเนี่ยที่ลูกเซนยี่เนี่ยคุณส่วนจันทร์รู้เนี่ย คนไหนคุยวะเนาะจนเราใหญ่เนี่ยตัวเลี้ยวเส้นใหญ่เนี่ยดิลูวีไอพีเยอะกว่ามาดิลูเดคอเรชันเนี่ยดิลูเชนเจเนี่ยดิลูแคมป์พอซีบงเนี่ยส่วนตัวเลี้ยวเลชี่ป๊อปซีอันนี้เนี่ยจีมีส่วนเต็มตัวเลยซีนูเนาะสามจังมือเนมเมลูริโอเอ็นเวสต์ลูเมลูริอาลูฟงสเตอร์บิโรไลอัพจีลูยาวาเลยอาลูเจสุเดมาเลยนับวิดีมาเปลี่ยนตัวไปไหมครับเนี่ย